Hello，大家好，我是严老师。今天老师来读读EDM 沙龙里的故事，理解几样。他的嘴好臭，他的肚也嘴不是个好臭严难。အဲ့ဒါကိုနောက်အဓိပ္ပာယ်တစ်မျိုးနဲ့ EDM အနေထားမျိုးမှာလည်းသုံးပါတယ်။ဘယ်လိုအနေထားမျိုးလဲဆိုရင်他的嘴好臭သူကအရန်ပစည်းပစပ်များတယ်အပေါက်ဆိုးတယ်ဆိုတဲ့အနေထားမျိုးတွေမှာသုံးလို့ရပါတယ်။အဲ့ဒီလိုပဲတတိကအရန်အပေါက်ဆိုးတယ်လို့ပြောချင်ရင်တော့老板嘴好臭တတိကအရန်အပေါက်ဆိုးတယ်တတိပစပ်အရန်နန်တယ်လို့ပြောမှာမဟုတ်ဘူးเนาะတတိကအရန်အပေါက်ဆိုးတယ်လို့ပြောတာဖြစ်ပါတယ်။တခြားကိုအပေါက်ဆိုးတယ်လို့ပြောချင်တဲ့လူတွေကိုအဲ့လိုမျိုးအနေထားမျိုးသုံးပြီးတော့ပြောလို့ရပါတယ်။ဒါနဲ့တရုတ်စကားကိုအခြေခံစတင်နေလာမဲ့သူတွေ0အခုမှတရုတ်စကားကို0ကနေစတင်နေလာမဲ့သူတွေအတွက်အပြောအဖက်ပိုင်းအတန်းလေးရှိပါမယ်။၄လပိုင်း20ရက်နေ့သင်တန်းစမှာပါရှင်။အဲ့တော့သင်တန်းအသေးစိတ်ကိုတော့ဒီ WeChat အထားပြီးမေးမြန်းလို့ရတယ်လို့ဒီ TikTok chat box ကနေလည်းမေးမြန်းထားလို့ရပါတယ်။အဲ့တော့အခြေခံစတင်နေလာမဲ့သူတွေအဆင်ပြေပါတယ်။